ဒီနေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။စီးရီးယားနိုင်ငံရှေ့မြောက်ပိုင်းက IS Islamic အစွန်းရောက်တွေနောက်ဆုံးခြေကုပ်ယူထားတဲ့ Baghouz မြို့ထဲမှာစစ်သွေးကြတဲ့မိုင်းတွေဖောက်ခွဲပစ္စည်းတွေကိုအမေရိကန်ကပံ့ပိုးထားတဲ့တပ်ဖွဲ့တွေကစတင်ရှင်းလင်းနေပါပြီ။ IS ခရီးသမားတွေထိန်းချုပ်ထားတဲ့နေပြည်တော်စီးရီးယား Democratic တပ်ဖွဲ့ SDF ကသိမ်းပိုက်လိုက်ပြီးနောက်တစ်နေ့မှာပဲနေပြည်တော်ရှင်းလင်းမှုစတင်ခဲ့တာပါ။အမေရိကန်နဲ့တရုတ်နှစ်နိုင်ငံကြားကုန်သွယ်သဘောတူညီချက်ရသွားရင်နောက်မှာအမေရိကန်ကတရုတ်ပေါ်မှာချမှတ်ထားတဲ့ကုန်သွယ်ကုန်တွေကဆက်ရှိနေနိုင်သေးတယ်လို့သမ္မတ Trump ကဗိုလ်ဒုနေတုံးကပြောပါရယ်။အမေရိကန်နဲ့တရုတ်တို့တောက်လျှောက်ညီနိုင်လာတဲ့ကုန်သွယ်ဆိုင်ရာဆွေးနွေးမှုတွေအဆင်ပြေတဲ့အကြောင်း Trump ကပြောပြီးတော့ဆက်ဆွေးနွေးသွားဖို့လဲကုန်သွယ်ကိုယ်စားလှယ် Robert Lighthizer နဲ့ဗဏ္ဍာရေးဝန်ကြီး Steven Mnuchin တို့မကြမီရက်တွင်တရုတ်နိုင်ငံကိုသွားရောက်မှာဖြစ်ပါရယ်။မြန်မာနိုင်ငံကရိုဟင်ဂျာမွတ်စလင်ပေါ်လူခွင့်ချုပ်ဖောက်မှုတွေအတွက်တပ်မတော်ကာကွယ်ရေးဦးစီးချုပ်ကိုတန်ခတ်ရေးယူဖို့အမေရိကန်တက်လက်တော်အမတ်တွေကတိုက်တွန်းလိုက်ပါတယ်။ဆိုရရဲ့လူခွင့်ချုပ်ဖောက်မှုတွေပေါ်နိုင်ငံတကာတိုင်ဝမ်ကအကြီးအကျယ်ပြစ်တင်ရှုတ်ချနေပေမဲ့တိသာထင်ရှားတဲ့တုတ်တက်မှုတွေမတွေ့ရတဲ့အကြောင်းနိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုနဲ့ဗဏ္ဍာရေးဝန်ကြီးစတီဗင်မနူချင်တို့စီကိုပေးပို့တဲ့စာထဲမှာတက်လက်တော်အမတ်၄ယောက်ကပြောဆိုထားပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့တာပါ။